လူသေးစေနိုင်တဲ့အီဗိုလာဗိုင်းရပ်စ်ပိုးကမ္ဘာမှာပြန့်နှံ့သွားနိုင်မယ်အရေးပေါ်အခြေအနေကိုရင်ဆိုင်နေရပြီလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကကြေညာလိုက်ချိန်မှာပဲမြန်မာနိုင်ငံမှာဖြစ်ပွားနေတယ်ဆိုတော့လူမှုကွန်ရက်တွေပေါ်ကကောလာဟာလာတွေကျန်းမာရေးဝန်ကြီးဌာနကဩဂတ်စ်9ရက်နေ့မှာတရားဝင်ညင်းလိုက်ပါပြီ။ဒါကြောင့်ကောလာဟာလာတွေပြန့်နေတာလေ။စစ်တွေကကလေးငယ်တယောက်နေမကောင်းလို့ဆေးတက်ရကဆာဖာဓာတ်နဲ့မတည့်လို့ဖြစ်တဲ့လက္ခဏာတွေကိုဓာတ်ပုံတွေနဲ့လူမှုကွန်ရက်တွေမှာအီဗိုလာဗိုင်းရပ်စ်ဖြစ်နေပြီလို့ကောလာဟာလာဖြန့်နေတာဖြစ်ပြီးမြန်မာပြည်မှာဒီရောဂါပိုးကူးစက်မှုလုံးဝမရှိဘူးလို့ဦးကျော်ကံကောင်းကပြောဆိုခဲ့ပါတယ်။သတင်းထွက်တဲ့ဆိုတာတော့ဟိုတလောကတော့စစ်တွေမှာပေါ့နော်ကျွန်တော်တို့ကလေးငယ်တူမှာကူးဆက်တယ်ဆိုပြီးတော့ဒါဒီ electronic media Facebook တွေပါတော့ကျွန်တော်တို့တွေ့တာပေါ့အဲ့ဒီအားလည်းပတ်သက်ပြီးတော့လည်းကျွန်တော်တို့ကတော့တက်ဆိုင်ရာကျွန်တော်တို့စေယုံအုပ်ကြီးနဲ့တကွာကျွန်တော်တို့ဒီကုသရေးအဖွဲ့ဝင်တွေကနေပြီးတော့အစည်းအဝေးခေါ်ပြီးတော့ဒါကကျွန်တော်တို့ Ebola virus ဖြစ်တဲ့ကလေးမဟုတ်ဘူး Steven Johnson syndrome ဆိုတဲ့တော့ကလေးငယ်ကနေမကောင်းမနဲ့သူ့အတူဒီဆေးတောက်မိတာပေါ့နော်ဆေးမိပါဆေးတိုက်လိုက်အချိန်မှာဆာဖာမတည့်တဲ့ allergy နဲ့ကျွန်တော်တို့ယောဂလက္ခဏာတွေဖြစ်သွားတာပေါ့နော်အဲ့တော့အဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့ကဒီ Ebola မဟုတ်ဆိုတာကိုကျွန်တော်တို့ကတော့တေချာကျွန်တော်တို့ဒါတည်တည်ပြ BB ဖြစ်တာပေါ့နော်အခုချိန်ထိတာတော့ကျွန်တော်တို့နိုင်ငံမှာ Ebola ရောဂါကူးစက်တယ်လို့ကျွန်တော်တို့လုံးဝလုံးဆက်ခြင်းမရှိသေးဘူးလို့ပဲကျွန်တော်တို့ကောက်ချက်ဆွဲရမှာဖြစ်ပါတယ် Ebola virus ဟာပြင်ပနိုင်ငံတွေကနေကူးစက်လာနိုင်တာကြောင့်လေးစိတ်နဲ့သင်္ဘောစိတ်တွေလိုဝင်းပေါက်ထွက်ပေါက်တွေမှာစစ်စစ်ဖိမ့်သိမ့်မှုတွေလုပ်နေတယ်လို့ဆိုပါတယ်။ Ebola virus ပိုးဟာနောက်အာဖရိကတိုင်းနိုင်ငံ၄နိုင်ငံမှာလူပေါင်း1900ကျော်ကူးစက်ခံရသလိုယောဂပိုးကူးစက်ခံရပြီး၂ရက်ကနေ21ရက်အတွင်းယောဂလက္ခဏာတွေပြသသလိုကုသဖို့ဆေးဝါးမရှိဘူးလို့ WHO ကကြေညာထားပါတယ်။ရန်ကုန်တိုင်းကျန်းမာရေးဦးစီးဌာနရဲ့သတင်းစာရှင်းလင်းပွဲမှာအများပြည်သူကြား Ebola virus နဲ့ပတ်သက်လို့သိလို့စိတ်တွေများနေပြီးစစ်တွေကကလေးငယ်ဟာယောဂပျောက်ကင်းတက်တာသွားပြီးမို့မဆိုးရင်ကြဖို့လေကျန်းမာရေးပညာပေးဌာနကအရာရှိကပြောပြပါဗျ။ဒီပြည်သူလူထုထဲမှာအီဘိုလာဗိုင်းရပ်စ်အကြောင်းကိုလူတွေကလည်းအယမ်းသိကျင်နေတယ်။အထူးသဖြင့်ကျွန်တော်တို့ရဲ့ဒီပြည်သူလူထုထဲမှာလည်းကာကွယ်ရေးထိုက်ဖျက်ရေးလုပ်ငန်းတွေနော်ဖြစ်လာရင်တော့တခြားရေလိုရတာမှာပါနော်။ပြည်သူလူထုကကျွန်တော်တို့မြန်မာနိုင်ငံထဲကိုတခြားရောက်ကိုင်မဝင်ပြည်သူလူထုလည်းအသိပေးကျင်တယ်။အဲ့လားကြောင့်မလို့ကျွန်တော်မီဒီယာတွေကတဆင့်ခေါ်ပြီးတော့အသိပေးလိုက်တဲ့သဘောပါ။ဂီနီယာ၊လိုင်ဘီးရီးယား၊စီးရီးယားလီယွန်းနဲ့နိုင်ဂျီးရီးယားနိုင်ငံတွေမှာအီဘိုလာဗိုင်းရပ်စ်ကြောင့်လူ962ဦးသေဆုံးခဲ့ပြီးဖြစ်တယ်လို့ WHO ကကြေညာထားပါတယ်။ virus ပိုးဟာကျန်းမာရေးဝန်ထမ်းတွေစီမြန်မြန်ကူးစက်နေပြီးနိုင်ဂျီးရီးယားနိုင်ငံမှာကူးစက်ခံရသူ73ယောက်ရှိတဲ့အချိန်ဩဂတ်10ရက်နေ့မှာနိုင်ငံတော်အရေးပေါ်အခြေအနေကိုကြေညာခဲ့ပါတယ်။